ဟနဲ့ဘလောက်အဖိုးတန်တန်ခေါင်းမပန်လို့တော့မရဘူးလူယုတ်မှာဘလောက်တော်တော်သူတော်ကောင်းပွဲတော့မရဘူးစကားဘလောက်ပဲတက်တက်လိုအပ်တလောက်ပဲပြောတင်နေနာကိုပြောထက်သူပြောကိုနားထောင်ပေးတာပိုပြီးအကျိုးရှိတယ်မျက်စိကိုပါမြင်လိုက်တယ်လဲဆိုတာကကိုဘလို့ကြည့်တယ်လဲဆိုတဲ့အပေါ်မှာမူတည်တယ်အကျင့်ဘလောက်ပဲရုပ်ဆိုးဆိုးအကျင့်ကောင်းနေရင်လူချစ်တယ်ပတ်စံမရှိခင်ခြွေတာဆူဆောင်းပြီးရှိလာတဲ့အခါမျှဝေသုံးဆွဲတင်တယ်စာအုပ်စာပေစာပေအရသာကိုခန်းစားမိရင်စာဖတ်ချိန်ဆိုတာအလိုလိုရလာပါလိမ့်မယ်မြေပြော့ရင်ခြေရကြံနေစိတ်ပြော့တော့ဒံရကြံနေတဲ့လိုင်းပုတ်တိုင်းလန့်နေတဲ့ပြိုင်းကအစာဝါတော့မှမဟုတ်သလိုကဲ့ရဲ့တိုင်းစိုးရင်ကြောက်ရွံ့နေတဲ့လူဟာလည်းပန်းတိုင်ရောက်တော့မှမဟုတ်ဘူးလေနော်စူးစားတဲ့လူတိုင်းကမအောင်မြင်ပါဘူးဒါပေမဲ့အောင်မြင်နေတဲ့သူတိုင်းကစူးစားခဲ့ကြပါတယ်ဒါတလက်ကပြောတယ်မတုံးမဲထားရင်တုံးသွားလိမ့်မယ်တဲ့ရွေးချယ်တတ်ပါစေ။ဆန္ဒနဲ့တိတ်ခါကိုရွေးချယ်ရတဲ့အခါတိတ်ခါကိုသာဦးစားပေးပါ။လိုချင်တာနဲ့လိုအပ်တာကိုရွေးချယ်တဲ့အခါလိုအပ်တာကိုသာဦးစားပေးပါ။ဖြစ်ချင်တာနဲ့ဖြစ်တင်တာကိုရွေးချယ်တဲ့အခါဖြစ်တင်တာကိုသာဦးစားပေးပါ။ကိုကစပြီးခွင့်လွှတ်ပေးတဲ့သူဟာဘဝမှာစိတ်တက်အခိုင်အမာဆုံးသူ။ကိုကစပြီးတောင်းပန်တတ်တဲ့သူဟာဘဝမှာအရေးရင်ဆုံးသူတတလုံးလိပ်ပြာလုံးချင်းရင်ပူချင်းတရားကိုလုံခြုံစွာထိမ့်နိုင်အောင်စူးစမ်းပါဘဝတစ်ခုလုံးပျော်ရွှင်ချင်းရင်ဘယ်အရာကိုမှတန်ရောစဉ်တိတ်မထားပါနဲ့ပူလောင်မှုတွေအရန်များလွန်နေရင်ကိုယ်အတတ်နဲ့မာနတွေရှော့ချပါကျေးဇူးတင်ပါသည်မကြခင်ပြန်ဆောင်ကြမယ်